ဒီပြီးတော့ရေးကိုအလွမ်းပြေတစ်ခေါက်ပြန်ရောက်ခဲ့ရသလိုခံစားရပါတယ်ဒီ챌린지ကတော့ချင်း챌린지ဖြစ်ပါတယ်ခင်ဗျာဒီကစိတ်ဝင်စားစရာဖြစ်အောင်ကန်စီမန်ကတိုင်းလေးကန်စမ်းမဲ့ပုံစံမျိုးကျွန်တော်နှိုက်အောင် Opening。阿爷呢，ready呗，奶奶，就阿妈嘞，赛过里头，奶奶都死了不？这个阵间，阿罗 master class 里有练了不？阿罗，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 阿
nebio, konishmi shi. Tibe nama le. Doda ane neli doa re, hame ya ta kao me. Sasa jin doa re ha su lo. Sikte ma nene chakse li lo shi. Doda kuwa nye, do ling ane doa kao ne hame. Jin hong wai eji ma. Lugdeo nai zi jen. Tum ha guai me shi yu? Ha guai me shi yu. Tasting me? Tasting ya. The winning team of the challenge is. Ni share ho, cama cini de, aji a cama ko cama ho, atap piang mata pare. The blue team. Ati saya piang tua angti oli, yang ho piang tua le, aku leso. Di, ni de nai ni de, sura ya sura ni le. Today your pressure test will be an Asian style lunchbox menu. Wow. ชาเปียวกินเส้นโบด้วยจังเนาะอารมณ์อบอดมาเดชาขึ้นจีนทาเลยบ่เนาะแต่แม้พบกะบลูทีมก็รอไงไลอีโก้รีสอร์ทมาอกูเชิญอ่ะซะพี่รอเปียวตะโลดาณีรอเปียอ่ากูอะไหนซะโจซ่ามาเม้ลูกใส่ใต้จ้ะเว้ยคณะๆเช็ดพี่ล่ะอ๋อโอเคเนาะคณะๆเช็ดจุพี่อืมอภิเม้เม้เน่ ตะมีพอมาบ่เนาะตะเกะตะเกะท้าไปเลยเมตตาเตยาบลาจีมาเลยสุดาเลยตะเกะเป็นแค่สามีเองบ่แกไปหิงเอาตอกเสียเสียเว้ยโดดิเมโดดิแลนีลาเอาไว้ใส่ปูเด้อกูเพรสเชอร์เทสต์มา เราดาไดลุย3หยกยอจนยอบ่เนาะปาวินพี่แล้วอีสั่นเก็บไปเลยลันช์บ็อกซ์นี่จะซ่าเนาะว้าว what an execution this is fantastic ဒီလန့်ဘောက်ကဒီလန့်ဘောက်ဆာမူဝါဒအတိုင်းလိုက်ဖြစ်တယ်ကျမအစ်အတွက်ညင်ညွတ်တယ်နောက်ဆုံးဆုံးဖြတ်ချက်ကတော့ကိုကိုကိုအားနည်းတဲ့လို့တော့ထင်မိရပါတော့ဟိုဒီနေ့ထွက်ကမယ်ဆိုရင်တော့မှကျွန်တော်လည်းဖြစ်နိုင်တယ်၄ရောင်လုံး save ပါတယ်ရိုင်းပွဲရဲ့သဘောတရားအရပြောတာเนาะ personal အရပြောတာမဟုတ်ဘူးအလုပ်သဘောတရားအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ ဒါကြီးอ่ะမဖြစ်သင့်ဘူးလို့ကျွန်မကထင်တယ်လေဘာဖြစ်လို့ဆိုတော့သူ့ရဲ့လှုပ်ထုံးလှုပ်စင်ကိုသွေးဖီပြီးတော့လှုပ်ခဲ့တဲ့အတွက်ကျွန်မကမတရားဘူးလို့ကျွန်မကခံစားမိတယ်အကောင်းဆုံး၄ရောက်တရားနေပြီးတော့မှနည်းနည်းမားတဲ့လူကတော့ဒါထွက်ရမှာပဲသူထုံးစံလေအခုချိန်အောင်စာပြီးတော့ Master Chef Myanmar Top 8 ပြိုင်ပွဲဝင်တွေကိုဖိတ်ခေါ်ရတယ်တည်ပြီးတော့ကျွန်တော်တွေးလိုက်တည်ပြီး MS ကလေးတွေ့တော့နည်းနည်းပြောတာအလဲဒီချိန်အစားပြီးကိုကြက်တဲ့သူများဘာလို့လဲအာတော်တော်အန်အော်ဝါရယ်ပြောသူတွေချလုတ်ထားတာပဲဆိုပြီးတော့တို့လည်းချီးကျူးပါတယ်နော်ကိုယူရဟင်းလေးလည်းချရတော့လေတာဝန်လည်းကြီးပါလိမ့်မယ်ကျမဟင်းကိုစားကြည့်လိုက်လို့ရှင်ကျမတို့ရဲ့ ဆွန်ပရာပေါ်မေခမလိခစီစဉ်တဲ့ကျမတို့ရဲ့မြစ်ကြီးနာမြို့ကိုရောက်သွားတယ်လို့ပဲခံစားရမှာဖြစ်ပါတယ် feel it long ရိုးမပါဘူးကြီး Because this we can sell this in any Asian restaurant in the world. ဒါလေးရတယ်အမေတို့တော့ပြန်ပြီးတော့သင်ပေးရမယ်ဟင်းပွဲပလေးတင်လေးပါပဲ။ခင်ဗျာဒီနေ့ challenge တွေ winner ပါ။အချင်းဒီနဲ့မြစ်ကြီးနားမြို့မှာရှိတဲ့
kachin lu myo de yo chai tae ai myo ma shi de lu de a long ko jama che dai de di ni hin ye a ya da o ni san kan ji ta khu khu lwe ni da shi jama chai da lou daw a long bottom pyo ba wa a a ko a yan ne se phe me poun san myo ne tu a myo lin che pe ni de lu lu ne naw song naw jama ro la ga a lo la pyan ya mho hu no jama ro di a sa taw paw ma a yan ko Nini kaka sayo liwa nino Di yame master shaka yame Tengti ya ngase mendo lo Lapya ingin awa huku Sayle mwen sa Jamaro leti ne pandi gede Di himbo ilo master shaso re lute yao piche no Jamaro lapya Di niyo jamaro sayko jay chobla itro be Jamaro di ni yambang gole Ngaro lo nga mtang Ngaro Save to piche Ngaro save to piche Tanao gano duro duro Jamaro le akang song piya gede akang song pandi gede Duro kodai ne lakha gede ไอ้ตัวจมารุบาลุไม่เสร็จบาลุไม่เสร็จเปียวดีนี่บอดอนจ้างแล้วพอมาจมารุลงมาไม่เจนนะวินาผิดไปเปียวๆชิมๆไม่ผิดหรอกเพิ่งย้ายนี่ลามาจนเส้นเนี่ยมีมีเสร็จใจเฮลี่อ่ะဖြစ်ပါတယ်โอ้ดาท่องจ้องอดีตะคู่รอเซ็นหน้าไปสอตีไล่เลยบาพูแล้วสอดีแลเวมาดีโลမျိုးลွယ်กูได้แชเลนจ์ลงมาไม่ลาอูเลยตัวမျိုးนี้เวเดเนตะคู่รอทูซันเนี่ยบอ go ချင်းစာကားလေးချင်းစာကားလေးအာလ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 ာဝင်းနိုင်ဝင်းနိုင်ဝင်းနိုင်အခုညစ်ခုတောင်းနေပါတယ်ကိုခန့်စော်ဦးနေရာလေးယူပေးပါခင်ဗျာချင်းပြန်ပါမယ်ကြိုင်ပွားဝင်နေရဲ့ချက်ပြောရမယ့်နေရာကိုပြောင်းပေးပါဦးဝါနောက်အောင်ရဲ့သူကြိုက်တဲ့ဆက်ချင်ဆက်ချင်ရမှာ ခွင့်နဲ့ဟမ်ခွင့်နော်အေးအေးတိုင်းနဲ့အရင်ဆုံးလဲခံရတယ်လဲခံရတော့သူလဲတိုင်းရင်သူဖြစ်တဲ့အတွက်ကြောင့်မလို့သူယူထားတဲ့ပါဝင်ပစ္စည်းတွေကကိုလုံနိုင်တဲ့အရာတွေပဲဆိုတော့လေအရင်ပြောတော့ဟာအဲ့မှာပျော်ပြီးတော့မှနောက်တစ်ချိန်ကိုယ့်ကိုပြန်ပြီးတော့မှကိုအောင်ဝေဖြိုးနဲ့ပြန်ပြီးတော့မှလဲတဲ့အခါမှာ stress က ဒုက္ခပေးမယ်နော် no come on ကိုလုံးမယ်ဆိုတဲ့အစီအစဉ်များသူချက်လိုက်မလားဆိုတာမျိုးကိုကျွန်တော်အရင်စိုးရင်ပြီးတော့ဟိုဝမ်းနေသွားတာပေါ့ဟေးမျက်ရည်ကြားရဲ့ချိန်မဟုတ်ဘူး focus choice မဟုတ်ဘူး fight okay hey focus come on ကိုအောင်ဝေဖြွားသူကဘာဟေးကိုဖန်တီးချင်တာလဲဆိုတဲ့အသွေးဆက်ရ ဒီရဲ့အားနဲ့ချက်ဝင်တော့ကျွန်တော်ဘာချက်မလဲသူစဉ်းစားတာအဲ့ဒါလုံးဝအမှားပဲလမ်းတော့နည်းပြောင်းနေခင်ဗျနေလာအောင်ဝင်ဟောလာပြီရှင်ညမင်းနေခွဲတရားခိုင်တော့ဘယ်လောက်ကြီးယုံကြည်မှုရှိတယ်ဆိုယုံကြည်မှုတော့များတော့များရဲ့ခုနှစ်ဆက်ငါးလောက်ပေါ့နော်ဂုံလူလောက်ပေါ့ကျွန်တော်တွဲအောင်ဒီဟင်းအောင်ဟိုလဲမြောက်ဒီလဲမြောက်ဖြစ်နေတာနော်တော်တော်လေးကိုကောင်းနေ ဘွယ်တခုထွက်လာတာဒါပေမဲ့ဒီစိတ်ဓာတ်နဲ့တော့မာဆက်ရှက်ဖလုပ်လို့မရအောင်နော်ဘောကစ်ဒီတဘစ်ဝဲတော့ကိုယ့်ရဲ့ဒေတာအစားအစာတခုဖြစ်တဲ့ဝတ်တန်းကိုကချင်ချက်ပြန်ချက်ဖို့အတွက်ယူခဲ့တာပါကျွန်တော်ရလိုက်တဲ့ဟင်ဘွယ်ကတိုင်းသားအစားအစာချက်မယ်မင်းရဲ့ဟင်ဘွယ်လေးဆိုတော့ကျွန်တော်တိုင်းသားအစားအစာပုံစံမျိုးချက်လိုက်စမ်းဒါတိုင်းသားလေအဲကချင်ဖူစားဟင်ဘွယ်ထဲမှာက
မဖြုတ်ခဲ့ဘူးလေမဖြုတ်ခဲ့တဲ့ခါကျတော့ဒီတစ်ပတ်မှာ၂ယောက်ဖြုတ်မယ်ဆိုတော့တို့၂ယောက်စလုံးပြုတ်မယ်လို့ပဲထင်ပါတယ်၂ယောက်ဖြုတ်မယ်ဆိုရင်တော့ကိုဖြိုးသူတွေနဲ့ကျွန်တော်ပေါ့နော်တယောက်တည်းဆိုတော့လည်းကျွန်တော်ပေါ့တေခမင်းတွေ No easy day ဒီနေ့မဟုတ်လားဟုတ်အေးပင်ကိုထားပြီး Master Chef Kitchen ကထွက်ပြီးပါကျတူရယ်ဦးမာစတာရှက်ဖ်ကစ်ချင်မာစနစ်ကိုပြပါတယ်ဆေးပါ